မင်္ဂလာပါကျွန်တော်ကိုသူကပါအဲ့တော့ keyboard ဒီတက်ဖို့အတွက်အရန်လွယ်တယ်နော်မပူနဲ့ keyboard ဒီတက်ဖို့အတွက်လူကြီးမင်းရဲ့ keyboard ကိုကျွန်တော် Viber အခုဒီရေးထားတဲ့ Viber ဖုန်းနံပါတ်မှာဓာတ်ပုံရေးပို့လိုက်keyboard ရဲ့အမျိုးအစားရဲ့နံပါတ်ကတိရရင်လူကြီးမင်းတို့ကျွန်တော် keyboard စာကိုတီးတန့်ရေးပေးနေတာအဲ့တော့ဘာတွေပါလဲဘာလို့တွေရေးပေးတာတော့ဆိုတော့keyboard ပေါ်မှာရှိတဲ့ function ကလုပ်တွေအကြောင်းအကုန်သိဖို့လိုတယ်ဒါတော်တော်လူကမပြောဘူးဗျတဲ့အဲ့တော့ကျွန်တော်မခံချင်သေးနဲ့ပြောပြနေတာပြီးရင် keyboard ကဂီတာတဲ့ဒီရတာလွယ်တယ်လို့ပဲဗျကျွန်တော်အမြင်ပြောတာပါနော်ဟိုတောင်းပန်ပါတယ်keyboard ကmajor key ရှိရဗျ minor key ရှိရနောက်တခြား key တွေရှိother key ပဲထားလိုက်ပါနော်အဲ့သုံးမျိုးသိရပြီအဲ့မှာ तू က major key နဲ့ minor key နဲ့အဲ့ဟိုသိလို့ရှိရင် key change ပြီးတီးလို့ရတယ်ဗျနောက်ပေါ်တဲ့ keyboard တော်တော်များများပေါ့နော်လူတော်တော်များများတော့ဂျပန် keyboard တွေရှိတယ်အဲ့ဂျပန် keyboard တွေမှတော့လည်းမဘူးနဲ့ကျွန်တော်ကကြောက်သိချင်လို့ keyboard ကိုဓာတ်ပုံရိုက်ပို့လိုက်လို့ပြောတာအဲ့ဂျပန် keyboard ကင်ထားတဲ့လူတွေလည်းကျွန်တော်ရေးပေးနေတယ်အဲ့သူ keyboard မှာရှိနေဘယ်ကလုတ်ကဘာအတွက်သုံးတယ်ဘာကလုတ်ကသုံးတယ်ပြီးတော့ keyboard ကနောက်မှာရှိတဲ့ hole ပေါက်တွေရှိတယ်ဗျအဲ့လည်းဘယ်လိုသုံးတယ်အဲ့လည်းတင်ပေးတယ်အဲ့အကြောင်းအရာတွေပြောပြတာပေါ့ရေးပေးတာမသိလည်းမေးလို့ရတော့စောက်ဝယ်ပြီးပြစ်မထားဘူးကျွန်တော်ကြုံမှုတယ်စောက်ဝယ်ပြီးပြစ်မထားဘူးစောက်တွေဖတ်တယ်နားမလဲကိုသိတည်ကျင်တာကတခြားရေးနေတာအများကြီးစိတ်မရှိဘူးဒါတဲ့ပြောတာကျွန်တော်ရှင်းသမားဒိုးပေါ့အဲ့တော့အဲ့ဟို keyboard ကဒီတက်ကျင်လို့ keyboard ရဲ့ကျွန်တော်ဓာတ်ပုံပို့လိုက်ပြီးတော့ keyboard မျိုးစားနဲ့နံပါတ်ကိုရေးပို့လိုက်ပြီးတော့အဲ့ keyboard ရဲ့အကြောင်းအရာကျွန်တော်စာအုပ်ပို့ပေးမယ်ဒီ Viber ကိုပဲပို့တာအဲ့တော့ရက်ဝေးနိုင်ငံခြားထိကျွန်တော်ပို့ဘူးတယ်ဟုတ် sorry ထားလိုက်ပါအဲ့လောက်ထိမပြောချင်တော့ပါဘူးပို့ဘူးတယ်အဲ့ပို့ဝယ်ကြတယ်မှာကြတယ်ကျွန်တော်ပို့ပေးလိုက်တယ်အဲ့တော့သူတို့ကလေးလာပြီးတီးလို့ရသွားပြီ keyboard မှာ C key ကိုအပိုင်သိရင်ရပြီနော်ဟိုဒါနောက်မှဟို professional ဗျာဟိုပညာရှင်ဆန်ဆန်လေးလာခြင်းတော့ဒါတီးပေါ့နော်တချို့လည်းရှိရ professional ဆန်ဆန်တီးတိုင်းရှိပါတယ်ဒါပေမဲ့ C key အပိုင်ချင်းပြီးတီးတဲ့ကောင်လူမျိုးအတွက်လည်းအဆင်ပြေပါတယ်ပြီးတယ်မပြေဘူးမဟုတ်ပြေးတယ် professional လောက်စားလို့ရတယ်အဲ့တော့ keyboard ဒီဖို့အတွက်ခက်နေတဲ့လူတွေအတွက်အဆင်ပြေတယ်ဗျာ professional line သွားမှာလား professional line သွားမယ်ဆိုဟို C key အပြင်ရှား key တို့လေ့လာပေါ့နော်အဲ့လိုမျိုးလေ့လာမယ်ဆိုရပါတယ်ကျေးဇူးတင်ပါတယ်နော်ကျွန်တော်ကိုသူကပါ keyboard စာအုပ်တွေလည်းမှာယူနိုင်ပါတယ်ကျွန်တော် Viber လေးပို့မှာပါkeyboard စာအုပ်ရေးပြီးတော့ကြံ့တန်တောင်းပါနော်မသိတာလည်းမေးလို့ရပါတယ်တောင်းယူဖို့တောင်းခံမှုအပြည့်ရှိပါတယ်နောက်ကဖုန်းလာနေလို့ပါโอเคကျေးဇူးတင်ပါတယ်မင်္ဂလာပါ